ตีชาติจะပြောမှာဆိုရင်ဟုတ်ပေါ့လာငါးတာနည်းလို့ဒါမရှိတာဘုပြောစရာတခုရှိတာကျွန်တော်လည်းမလိုက်တဲ့ဟာကြီးတော့လေအတင်းအကျပ်ကြီးလည်းမရိုက်ချင်တာတခုရယ်နောက်တစ်ခုကကျတော့အသက်အရွယ်နဲ့ဆိုင်မှာထင်ပါတယ်ဟုတ်ငယ်တော့ဘော်ဒိုးတော်ကြီးလို့လည်းသိရှုံးရှိဘူးအခုလည်းဘော်ဒိုးတော်ကြီးတော့လောက်တော့လောက်ရတာပဲလေဒါပေမဲ့နည်းနည်းလေးများအကြီးအတွက်လေးများနည်းသောမလားဘောက ဘာတခုလေးထူးကြလေးညာကြုံလာမလားဆိုတာလေးကိုစောင့်ရင်းစောင့်ရင်းနဲ့လည်းပါတယ်နောက်အဲ့လိုပဲကြီးများလည်းပါတယ်အခုနောက်တော့အကြောင်းအရာတော့အခုနောက်အကြောင်းအရာတော့အဓိကပေါ့ကျွန်တော်ဟာတာပညာရှင်နဲ့မဟုတ်ဘူးသူဟိုလူရှင်တော်လည်းမဟုတ်ဟာတာတို့သိကျွမ်းကျင်နေရလည်းမဟုတ်ရိုက်သလိုစားကြပုံမှန်တိုင်းရိုက်နေဆိုအဲ့တော့နောက်ပိုင်းတော့ကျွန်တော်တဘာဝနဲ့အနီးစပ်ဆုံးတို့ယူဆတဲ့ဇလန်းကိုပဲစဉ
ပိုင်းရိုက်လိုက်တယ်အဲ့တော့ငပိုးပြုတ်ခံရတာနည်းနည်းတော့သက်တာမထင်တာပဲနော်အရင်တော့ကျတော့ရွေးချယ်စရာတိတ်ရှိတာမဟုတ်ဘူးကျွန်တော်တို့ကိုယ်တိုင်မှလည်းရွေးချယ်စရာတိတ်မရှိကြည့်တဲ့ဒီမှာလည်းရွေးချယ်စရာတိတ်မရှိဘူးအခုခေတ်ကကျတော့ကျွန်တော်တို့တိရစ္ဆာန်တွေမှာရောကြည့်တဲ့ပြည်သက်မှာရောရွေးချယ်စရာတွေကအများကြီးရှိတယ်လမ်းကြောင်းတွေကအဲ့တော့အရင်ကတည်းကပြီးကျွန်တော်တို့ကပို့ပြီးတော့တက်ရက်လာတင်တယ်ပို့ကောင်းလာတင်တယ်ပို့ပြီးတော့ဟိုလို့ကမကျွန်တော်နိုင်ငံတကာပြည်ကျွန်တော်မပြုံးတော့နိုင်ငံတကာပြည်ကျွန်တော်တည်ကျွန်တော်လည်းမတည်ဘူးကျွန်တော်စိတ်လည်းမဝင်စားဘူးကျွန်တော်ယူရချက်ကကျွန်တော်ရိုက်တဲ့ကားလေးတွေကိုကျွန်တော်ကိုယ်တိုင်ကြိုက်ရမယ်ကျွန်တော်ပတ်ဝန်းကျင်ရလူကြိုက်ရမယ်အဲ့ဒါဆိုရင်တော့ကျွန်တော်ပြည်သက်ကကြိုက်လောက်တယ်လို့ကျွန်တော်ယူဆတယ်အဲ့လိုပေါ့ကျွန်တော်တော့အခုနောက်ပိုင်းမှာအရင်တော့ကိုကြိုက်ကြိုက်မကြိုက်ကြိုက်ရိုက်ရတယ်ကျွန်တော်တို့မှာရွေးချယ်ခွင့်သိမရှိဘူးအခုနောက်ပိုင်းတော့အဲ့လိုမဟုတ်ဘဲနဲ့ကိုကြိုက်တဲ့ဟာလေးတွေကိုယုံကြည်တဲ့ဟာလေးတွေကိုကျွန်တော်ရွေးချယ်ခွင့်လေးနည်းနည်းရှိပါတယ်အဲ့ဒါလေးကတော့အနည်းငယ်အရကြည့်ရင်တော့ကောင်းလာတာပေါ့စီးပွားရေးအရကြည့်ရင်တော့သိမကောင်းဘူးပေါ့အခုနောက်ပြီးတော့နောက်တာမဟုတ်ဘူးတကယ်ပြောတာဟိုကပါကျွန်တော်အခုနောက်ပိုင်းတဘောင်းနဲ့နှိစက်တဲ့ဟာလေးတွေကိုတော့ကျွန်တော်ကြိုးစားပြီးတော့ဖန်တီးတယ်စဉ်းစားတယ်အများကြီးမရရရင်နေပါစေအဲကျွန်တော်ကိုစိတ်ကြိုက်ဖြစ်မဲ့ဟာလေးပရိသတ်ကြိုက်မယ်ထင်တဲ့ဟာလေးကိုကျွန်တော်ရွေးပြီးရိုက်မယ်ဆိုပြီးတော့ကျွန်တော်စဉ်းစားပြီးတော့ရိုက်တာလေးလည်းရှိပါတယ်။အဲကားလေးထွက်ဖို့ရှိတယ်ဗျ။မထွက်တော့တော့လည်းကြာသွားပြီ။ဗီဒီယိုတွေကတော့အခုနောက်ပိုင်းတော့ကားကြီးလေးတွေတော့ဗီဒီယိုလေးတော့ဇက်တိုက်တော့ထွက်ဖို့ရှိတယ်။တစ်ချက်ပေါ့။တစ်ချက်တော့ကြည့်ပေးပါဦးပေါ့။